များအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ဖေဖော်ဝါရီထိုက်ထိုက်တွေးဆုံနေတဲ့အသင်းနှစ်သင်းရတော့မပေးစရာအဆင့်30နဲ့အဆင့်17နေရာမှာအသီးသီးရပ်တည်နေတဲ့အသင်းတွေဖြစ်ပြီးတော့ကောင်ထက်ဟိန်းအရှို့မြောက်ပေးထားတယ်ကောင်ထက်ဟိန်းပဲနောက်မှရှိနေတဲ့ကန်တိုနာကိုရှို့ကွန်ပေါ်တင်မယ်ကွန်ပေါ်တင်မယ်လည်းဆက်လက်ပြီးတော့စောင့်ကြည့်တော့မှာဖြစ်ပါတယ်ရှုပ်ကန်နေပြီးတော့တယ်ဝေရှုံရမယ်15မိနစ်တူတွေ့ချက်ကတော့ဂိုးပေါင်းနဲ့အနှဲငယ်လေးလွှတ်ချော်သွားခဲ့တာပဲဖြစ်ပါတယ်ဟုတ်ပါတယ်ကိုရဲလင်းဆိုရင်ဒီနေ့မှာသစ္စာမှန်တင်ရဲ့ခံရတဲ့မြတ်ကိုပေါ့ပဲကန်တိုနာလက်ခံထားတယ်နောက်ပြန်ပေးထားတယ်ကန်တိုနာမြောက်ထားပေးတယ်တိုက်စင်မှာပဲကန်တိုနာပို့ရတယ်ကိုပေါ့တင်ရပဲကောင်းထားတယ်ဗျာကိုပေါ့ပဲလက်ခံထားပြီနိုင်မွေးများရှိခဲ့တာဆိုရင်တော့6ပွဲစတိုက်တွေရှိလာခဲ့ပြီပဲဖြစ်ပါတယ်ညီတို့ရတဲ့6ပွဲစတိုက်တွေရှိလာခဲ့ပြီပဲဖြစ်ပါတယ်